Dr. Pyoti Haye, Yin Jet Chin Ye Adepe Sure Sang Ba Le Go Tin Set Pe Chin Ma Le Shin. Khle Le Tiao Lan Twa Ye Ayou San Shi Ga Phat Do Tu Lo Chin Na Go Lan Twe Pi Wa Pe Bu Tu Ame Go Pu Sa De. Ame Ga Aim Ma Ayou Twe Mya Ne Pi Su Pi Wa Le Ma Pe Yo A Ji A Je O Ngu Ba Le Yo.အမေဖြစ်သူကကလေးငူလူစိတ်ရှုပ်သွားပေမဲ့ဘေးကရက်ကြည့်နေတဲ့ကျွန်တော်ကတော့ကလေးလေးကိုချီပြီးအားကြနေမိတယ်။လူတွေကပြောကြတယ်ကလေးဆိုတာအပူအပင်ကင်းတဲ့တကယ်တော့မဟုတ်ဘူး။ကလေးမှလည်းသူ့အတိုင်းအတော်နဲ့သူအပူပင်ဆိုတာရှိတယ်။အခုဆိုပဲကြည်လေလူချင်းနဲ့အယုတ်ဝဲခွင့်မရခြင်းဟာသူ့အတွက်အပူပင်ပဲပေါ့ဒါပေမဲ့သူ့မှာကသူ့လူချင်းနာကိုတောင်းဆိုလို့ရတယ်မိဘအစဉ်ပြေလားမပြေလားကောင်းတဲ့ထဲစင်စားစရာမလိုဘူးလူချင်းနာကိုလည်းမရတဲ့အခါမှာအော်ဟစ်ပြီးတော့ငိုလို့ရတယ်ကျွန်တော်တို့အရွယ်မှာရောလူချင်းနာတွေမရှိဘူးလားဖြစ်ချင်တာတွေမရှိဘူးလားရှိတာပေါ့လူချင်တာတွေလည်းရှိတယ်ဖြစ်ချင်တာတွေလည်းရှိတယ်ပိုင်ဆိုင်ချင်တာတွေလည်းရှိတယ်ဒါပေမဲ့ကလေးတယောက်လိုတော့အော်ငူလို့မရတော့ဘူးဖြစ်တဲ့ဖြစ်တိုက်တာကိုဦးစားပေးလာရတယ်ဆန္ဒတွေစိတ်ခံစားချက်တွေကိုထုတ်ထင်းလာရတယ်တစ်ဖက်လူရဲ့အနီအထားကိုထည့်စင်စားတက်လာရတယ်ကလေးဘွားကလူကျင်နာမှန်သမျှပူဇာခဲရာကနေအသက်အရွယ်တွေကြီးလာကျောင်းတွေတက်တက္ကသိုလ်တွေတက်တဲ့အရွယ်ရောက်လာတော့ကုမိပါရဲ့အစဉ်ပပြေမှုတွေကိုမြင်တတ်လာတယ်။ပူဇာကျင်တဲ့စိတ်ကိုထင်ရင်ဒါအဲ့ဒါမလိုပါဘူးရဲ့လို့အမေကိုပြုံးပြီးပြောတတ်လာတယ်။အဲ့ကနေမှတစ်စင်ကိုဟာကိုကူမှရတော့မင်းဆိုတဲ့အတွေးတွေဝင်လာစေတယ်။ငါမိဘကိုငါပြန်ကြည့်ရမယ်ဆိုတဲ့တာဝန်ယူမှုတွေရှိလာတယ်။ဒီလိုနဲ့လုပ်ငန်းခွင်တွေလည်းရောက်လာတယ်။ဆဆချင်းတော့ကိုဖြစ်ချင်တာပဲကိုသိတယ်။အစင်ပြေတာတွေတွေ့ရင်အထက်ကိုဝေဖန်နေပြောရဲဆိုရဲတယ်။တဖြည်းဖြည်းနဲ့ပညာတွေများလာအတွေ့အကြုံတွေများလာတော့နေရာတွေပြောင်းကုန်တယ်။ဒီတော့ရှုထောင့်တွေလည်းပြောင်းသွားတယ်အမြင်တွေလည်းမတူတော့ဘူးကြဲကြဲပြန့်ပြန့်နဲ့စဉ်းစားတက်လာတယ်ဒီတော့ပြောတာဆိုတာတွေးတာခေါ်တာတွေကလည်းတယူတန်မဆန်တော့ဘူးငငယ်ကဆိုအမေကိုမျက်စိအောက်ကအပြောက်မခံဘူးဒီလိုနဲ့ကြောင်းစတက်တော့ခွဲခွာခြင်းဆိုတာကိုစပြီးလက်ခံလာရတယ်တချို့တွေဆိုမိဘတွေနဲ့တေခွဲကွဲရတယ်အကြီးမားဆုံးစိတ်ဒုက္ခကိုလူမန်းမသိတတ်ခင်လူလားမမြောက်ခင်ကတည်းကကြုံတွေ့ခဲ့ကြရတယ်ဆက်ဆာခြင်းတော့နေရထိုင်ရတာအစင်မပြေဘူးကိုရက်တည်နေတဲ့ကဘာကြီးပျောက်ကွယ်သွားသလိုခံစားရတယ်နောက်တော့အချစ်အင်းနည်းနဲ့အံဝင်ကွင်းကျဖြစ်အောင်ကြိုးစားနေထိုင်ရတယ်ဒံရကတတလုံးအမရွကျန်နေမှဆိုပေမဲ့နည်းနည်းတော့အနာကျက်သွားတယ်အဲ့ဒီအနာနဲ့ပဲဘဝကိုဆက်လက်ရှင်သန်နေကြိုးစားနေထိုင်နေအရင်ကတော့အချစ်တစ်ခုရဲ့အဆုံးသတ်ဟာပေါက်ဆက်ခြင်းလို့ထင်ခဲ့တယ်လူနှစ်ယောက်တယောက်ကိုတယောက်ချစ်ကြတယ်ပြီးရင်ပေါင်းကြမယ်ပေါ့အရွယ်တစ်ခုရောက်လာတော့မေတ္တာတရားဆိုတာကိုပိုခံစားတတ်လာတယ်ပိုင်ဆိုင်ဖို့ထက်ချစ်နေဖို့ကသာအဓိကလို့ခံယူတတ်လာတယ်မတူညီမှုတွေများလွန်းတဲ့အချိန်ဒီမှာအချစ်တစ်ခုရဲ့နဲ့ကြော်ဖြတ်မယ်ဆိုတာရုပ်ရှင်တွေလောက်ပြောကောက်နေအရာမှန်လက်ခံတတ်လာတယ်။ဇကာထဲမှာတော့မင်းသားနဲ့မင်းသမီးကအားလုံးနဲ့အတိုက်ခံလို့ပြီးပေါင်းသွားကြလေတည်းဆိုပေမဲ့တကယ်လက်တွေ့ဘဝမှာကအဲ့ဒီပေါင်းဆက်ခြင်းရဲ့နောက်မှာအများကြီးရှိသေးတယ်။တစ်ခါတလေမှရှေ့ဆက်မတူတာဟာမနည်းချင်လို့မဟုတ်ဘူး။ဝေးမသွားခြင်းလို့ဆိုတာကိုပူပြီးသဘောပေါက်လာတယ်။လမ်းမမှာကားတစ်စီးစီကံမေးရပ်ထားတယ်။အရင်ကတော့ဓာတ်ပုံရိုက် Facebook ပေါ်တင်အပြစ်တွေပြော
အခုတော့သူ့မှာဒီလိုမဖြစ်မနေရက်ခဲရတဲ့အကြောင်းရင်းတစ်ခုများရှိနေမလားလို့တွေးတလာတယ်အဲ့လိုပဲအိမ်နောင်ကြီးဖောက်ပြန်မှုတွေအများအမြင်မှာမတင့်တော်ဘူးဆိုတဲ့အပြုအမူတွေ Facebook ပေါ်မှာမြင်တွေ့နေရတဲ့အပြစ်တင်စရာတွေမှာလည်းသူ့အကြောင်းနဲ့သူရှိနေနိုင်တာပဲလို့မြင်တတ်လာတယ်။ကိုယ်သိချာမသိတဲ့ကိစ္စတစ်ခုကိုဝင်ပြီးအဆုံးအဖြတ်မပေးတော့ဘူး။ကိုနဲ့မသက်ဆိုင်တဲ့တစိတ်တော်တော်များများကိုရခဲ့ပြီးတဲ့နောက်မှာသူ့တပါးကိုလည်းတော်ယုံတန်ယုံနဲ့တစိတ်ပြန်မကတ်တတော်ဘူး။အားလုံးကိုခြုံကြည့်လိုက်တော့အရွယ်တစ်ခုရောက်လာတာနဲ့အမျှကိုယ်စိတ်ခံစားချက်တွေကိုထိမ့်ချုပ်နိုင်လာတယ်။မဖြစ်နိုင်တာကိုညှင်းပိတ်တက်လာပြီးဖြစ်တဲ့နာရီကိုဦးစားပေးတက်လာတယ်။ဖြစ်လာသမျှကိုလည်းလက်ခံတက်လာတယ်။ကိုဒုက္ခကိုပြဿနာမှအကြီးကြီးလို့မထင်တော့ဘူး။တစ်ဖက်သားရဲ့ခံစားချက်တွေနဲ့အခြေအနေတွေကိုလည်းထည့်စင်စားပေးတက်လာတယ်။ဒါရီဟာရစ်တက်ချင်းရဲ့လက္ခဏာတွေပဲပေါ့အပြောင်းလဲဆိုတဲ့ဇကားလုံးကိုတကူးတကကြီးပြောနေကြပြီမယ်တကယ်တမ်းပြန်စဉ်းစားကြည့်ရင်ဟိုးအရင်ကခလေးဘဝနဲ့မတူတော့တဲ့အပြောင်းလဲတွေကျွန်တော်တို့မှာအများကြီးရှိနေတာကိုသတိထားမိလိမ့်မယ်တချို့အရာတွေကကျွန်တော်တို့ဆန္ဒမပါပဲကျွန်တော်တို့မရွေးချယ်ပါပဲနဲ့ဘဝရဲ့ရှောင်လွှဲမရတဲ့ဒုက္ခတွေအခက်အခဲပြဿနာတွေမထင်မှတ်ထားတဲ့အဖြစ်အပျက်တွေကံဆိုးမှုတွေကမတိမတာပြောင်းလဲပေးခဲ့တာပါရင့်ကျက်စေခဲ့တာပါပညာလေ့လာတာအလုပ်ကြိုးစားတာတွေကတော့ကျွန်တော်တို့ရဲ့အသည့်စိတ်နဲ့ကျွန်တော်တို့ကိုယ်တိုင်အပြောင်းလဲကိုဖန်တီးခဲ့တာတွေပေါ့ဘလို့ပဲဖြစ်ဖြစ်ပါကျွန်တော်တို့တွေဟာပြောင်းတော့ပြောင်းလဲခဲ့ကြတာပါပဲရှိစပီလေပြောင်းလဲနေကြရအောင်ပါပဲမပြောင်းလဲနိုင်တဲ့သူဟာလဲဘလို့မှရှင်သန်ရက်တည်နိုင်မှာမဟုတ်ပါဘူးဒါကြောင့်ဘဝကြီးစီကများများတင်ယူမယ်ကိုပိုပြီးရင့်ကျက်လာစေဖို့သူကပေးလာအောင်မယ်အစိုးတရားတွေကိုလဲတည်တည်ငြိမ်ငြိမ်ရင်ဆိုင်မယ်ပညာတွေလေ့လာမယ်ရှုထောင့်ဆုံဆုံနဲ့အမြင်ကြဲကြဲကြည့်နိုင်အောင်ကြိုးစားမယ်အခုနေများကျွန်တော်ကိုလူပီပီတတနဲ့ဘဝမှာကောင်းကောင်းမွန်မွန်ဖြတ်သန်းသွားနိုင်မှုအတွက်အလိုအဆုံအရေးအသွေးဟာဘာများလဲလို့တစုံတစ်ယောက်ကများလာမေးခဲ့ရင်ကိုဖြစ်ချင်တာတွေဖြစ်လာအောင်ကိုကိုကိုပြောင်းလဲနိုင်ဖို့ရင်ကိုမဖြစ်ချင်မဲဖြစ်လာရတာတွေနဲ့လိုက်ရောညီထွေဖြစ်အောင်ကြိုးစားနေထိုင်နိုင်ဖို့ရင်အဲ့ဒီနှစ်ခုကိုပဲရွေးချယ်စီရှင်ပါတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်